ကျွန်တော်တို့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 ကျွန်
ချင်းကောင်းကြီးမလားတိတိတယောက်စီတော်ပါဘုရောဒီနေ့ကာရုကျွန်တော်ကိုရောရှိပါကျွန်တော်ရက်လက်နေပါတယ်ကိုရောကျွန်တော်တိတိကိုစကားပြောတော့ပါကိုရဲနှုတ်ကပါတော့ဖြင့်ဖွင့်ပြတော့ပါကျွန်တော်သက်တာအတွက်ချောက်ဆရာဖြစ်စီတော်ပါရုပ်ရှင်ကကောင်းကြီးဖြစ်စီတော်ပါဒီချွန်တော်လည်းတောင်းဆုပါတယ်အာမင်ဒီမှာကျွန်တော်ဒီဆောင်လာတဲ့ကောင်းပြီအနေနဲ့ရှိပါတယ်ဒီဒီလဟာဘာလဖြစ်လဲမသိဘူးဟဲ့တတိခံချောင်းရယ်နော်ဒီမှာရေးထားတယ်အာတတိခံချဲတတိပေါ့နော်ပုံတတိဆိုတဲ့ပြောရရဖြစ်တယ်ကျွန်တော်ခရိယာနေဆိုတာကျွန်တော်မယုံကြည်သူတွေကအာတတိခရစ်တော်နဲ့တူတယ်ဆိုတော့အနေနဲ့ခရိယာဆိုတာတို့နာမည်ပေးခြင်းဖြစ်တော့နော်တို့ကိုတို့နာမည်ပေးခြင်းဖြစ်မှာလေအာတခြားသူတွေကနာမည်ပေးခြင်းဖြစ်တယ်ဒါကြောင့်တို့ကပုံသက်တွေဆိုတာအရင်အရေးကြီးတာဖြစ်တယ်ဒါခရစ်တော်ရဲ့ပုံသက်တွေဖြစ်ဖို့ဆိုတာအရင်အရေးကြီးတယ်တို့တို့ကတော့တည်တယ်ပေါ့နော်ဒီဟာလူငယ်တချို့တွေတော့အာဒီနေအားရတွေသက်သက်နေချင်ပါနဲ့အာဆရာပြောပါတော့ရာဒီအရညမပြူရတဲ့ခမားတဲ့အဲမိမနဲ့တယောက်မေလိုဒီသူပေါ့သူ့သူ့မိရခမားအော်ခွေရနေတဲ့ခွေရနေရအရင်ငင်းချမ်းတယ်တဲ့အဲ့လိုပြောပါတော့အဲမိလေးမိမနဲ့တရားငင်းချမ်းမဲ့ပုံပဲတဲ့ခွေရဒီကားတဲ့အဲ့လိုမယုံကြည်သွားတော့အဲ့လိုပြောတယ်ဒါကြောင့်ကျွန်တော်ဒီခွေရဆိုတာကျွန်တော်ပုံသက်တဲ့ခွေရပုံသက်တဲ့ဖြစ်ဖို့အရင်ကြီးကြည့်တယ်အာကျွန်တော်ပုံသက်တဲ့ဗီဒီယိုဖြစ်မယ်ဆိုရင်ခရစ်တော်ကငါ့အမှုဆောင်ကဲတို့လူများတိမကြရမယ်ဆိုမှပြောတယ်ခရစ်တော်ကဒုဝိမင်းမှာပြောတော့ဖျက်ဖျက်ဒုဝိမင်းမှာဖြစ်တယ်ဆိုတော့ကျွန်တော်ပုံသက်တဲ့ဘလောက်အရေးကြီးလဲဆိုတော့တိနိုင်မှာဖြစ်တယ်ကျွန်တော်သူများတွေလောက်တို့မလောက်ဘောတော့ဒါခရစ်ယာန်နှစ်ချင်ခရစ်တော်ရဲ့ပုံသက်တဲ့ဖြစ်ခြင်းဖြစ်တယ်နိုင်ငံတိုင်းကမလဲဘောတော့ကျွန်တော်ဒီမှာလဲပြောဖို့ဖြစ်တယ်သွားတော့ဒူဘိုင်းပဲဖြစ်တယ်အဲ့လိုပါအရင်ချင်းတာတဲ့ပုံပုံလေးများချင်အဲ့ဒီမှာသွားအလုံးလုံးတယ်အလုံးတဲ့ခါမှာအဲ့ဒီတစ်ထည့်ကြီးအိမ်ထိန်မှာသွားအဖိုက်ကိုကြိုက်လို့ဖြစ်တယ်ပေါ့နော်ဒီလိုကြိုက်လို့ဖြစ်တယ်ဖြစ်တဲ့ခါမှာအဲ့ဒီခရစ်ယာန်တောင်လေးကအဲ့ဒီအဖိုက်ကိုလိုက်ကျုံးပေးတယ်လိုက်ကျုံးပေးပါသွားပြစ်ပြစ်တယ်ပေါ့နော်အများတိုင်းအဲ့လိုအစီခံတော့ပေါ့နော်သူလုံးပေးတယ်အလုံးတစ်ခါမှာအရင်အော်ဘလို့အဲ့ဒီတစ်ထည့်ကြအားလို့နင်ကဘယ်လိုလဲဆိုတော့ကျွန်တော်ခရစ်ယာန်ဖြစ်တယ်ဆိုတော့အဲ့ရှင်ပါဘောအဲ့မယုံကြည်သူတစ်ထည့်ကြီးကြတော့မှပြောင်းလဲသွားရခြင်းသူကြောင့်ပေါ့နော်ပြောင်းလဲတဲ့အတ္တတာထိတော့ရောက်လာတယ်ပြီးတော့ဗိမ္မာန်တော်ကြီးကြီးတွေလည်းသူကဘာပေါ်မှာအကြီးဆုံးဗိမ္မာန်တော်ကြီးတစ်ခုတော့မှအဲ့ယုံကြည်သူကလေးအဖြစ်ပေါ့နော်ကောင်းလေးအဖြစ်အဲ့လိုလိုအကြီးဆုံးတည်ဆောက်နိုင်တာဖြစ်တယ်အဲ့တစ်ထည့်ကြီးကခရစ်တော်ယုံကြည်လက်ခံနိုင်တယ်။ဒါကြောင့်ကျွန်တော်လောကကြီးနေပဲပြောရှင်းဖို့ကိုကျွန်တော်ယုံကြည်သူတွေဆိုတာကျွန်တော်နေထိုင်ချက်အဖြစ်ကျွန်တော်ပုံသက်တွေဖြစ်ဖို့အရင်ရေးကြည့်တယ်ဆိုတာဒီနေ့မှပြောရှင်းတယ်။ဒီပုံသက်တွေကျွန်တော်ဒီမှာဒီနေ့မှရောက်ရှိလာတဲ့ဓမ္မမိတ်ဆွေယုံကြည်သူရောက်ဆိုင်ဖို့မှာဒီပုံသက်တွေကိုရကြဖို့ရောက်ဆိုင်ဖို့ဖန်ဆင်းကောင်းချီးပါစေ။အာမင်။ဘုရားဘဝနာနေတဲ့ကျွန်တော်ပေါ့ကောင်းစရာတော့ခရစ်တော်ရဲ့ပုံသက်တွေဆိုတာကျွန်တော်ယူဆောင်လာတာဖြစ်တယ်။တို့ခရစ်တော်ဆိုလည်းတို့ယေရှုခရစ်တော်ဆိုလည်းတို့လောကမှာပုံသက်တွေအများပြခဲ့တဲ့သူရှိတဲ့ချိန်မှာတို့ရှိပါဘောတော့ဘလို့လောက်ခဲ့လဲသူဟောပြောတဲ့အရာတွေသူအများကြီးဘောတော့တို့သမာကျင်းသမာတို့တွေ့ရတာဖြစ်တယ်။တို့ရဲ့ပုံသက်တွေတို့ဆရာသမားတွေတော့လောကကျုံမိပါတယ်တော့ပေါ့ပေါ့တော့ကျွန်တော်ပုံသက်တွေအလိုထားရမှာဖြစ်တဲ့ဒီမာနာချပိုင်နေတဲ့ယောဟန်ခန်းကြီး73ငွေ15ဖြစ်တဲ့
chào cô ấy, anh chị sắp tổ, anh ấy sắp đó, hai bạn sôi nhé, bài đi pha lê sôi đó, na đi tiền đô na, chú tự ghé đô, tiền đô đi chú xây chén lá, con tết thì con cha hè đi, chào cô ấy, anh chị sắp tổ, anh ấy sắp đó, thì được rồi, anh học thêm cho bài đấy. Nga đi tiên đô nái, chú tự kê đô, tiên đô đi, chú sẽ chê ngá, công tất tình hữu kia kê bí. Amen. Chân ô phát tỏa ra yếu sĩ đại. Phát tỏa ra chân ra bó, yếu sĩ ra bó kia chân con thủy bá sĩ. Amen. Chân ô ngá đi sô ra, khi chú kê đô nó, tiên đô sô ra chân rô, yếu chí chú hà lô, chân rô, chú hà lô bó má, đó, công tất tình hữu kia bí. Chân ô lên, chân bí rô, chú sẽ chê ngá, mà phong tất tiểu bia khai vì này chứ rô khuyết đoàn này chứ rô tất xin xin là sở yên chứ rô khuyết đoàn này tất phí phí này tù là ổng chứ rô khuyết đoàn kê nụ chứ rô bưu nài ổng chứ rô lâu sau chim biết thế chứ rô lê tay má chú ra chim biết thế sư tao chê đi chứ rô phía kia là à lô xí ra biết thế khuyết đoàn này phong dàn dù bốc tu phong lô đế phong dàn này chứ rô lô sau này bố chứ rô tất xin thế má lẽ cho nó chỉ để nhảy cô đó miền tây lộ miền tây ba cô đó cha ta lộ cha ta tây ba mà chúng ta chỉ để nó sôi được vậy cho nó là cứ nó cứ để cái đó cho nó chỉ mang lại mua đi cứ làm bố tụ số tao rồi cho nó số tao bố đã phía kia lộ chỉ là cái thế cho nó phía kia lộ chỉ là cái cho nó tao lúc sau nhà mà cái thế là như gì đấy chứ đâu à chén là chén bằng nó thì đi à chén nhái về dù đâu à chén là chén đấy đấy đi xem là đấy tham ăn chén rồi khi đó tụ ba tiêu khiển đấy rồi tụ tiêu khiển đấy nhà mình hai gì đấy thế mà chứ nào dù sang là rồi khi đó thì chú á chú á sút tao này bọn nó đó về chén mà sút tao này rồi ai nên thu mà sút đau lòng hồi bọn nó, chắc là thế mà thì chi mẹ thôi. Thì chú sút đau này, chỉ ý thao bọn nó mà nhai tôi ra đấy, mình đã so so rồi mà ý thao bọn nó, mình đã so so sút đau này rồi mà chúng tôi ra đấy. Mà cụ, chứ mà cụ cơ về, tham gia tiết hàng ngày, tông ra làm mà tôi ra đấy bọn nó. Chứ mà cụ cơ về, tham gia tiết hàng ngày, tông ra làm. Nên nè chè mô mê lê mì gô rò đi thà bì đè tò ayè đô thà chò yuè sù tàng rò bù yì đè. Thế rô thà khinh chú á, hòa tông thà tì bè hè lè sù rò mê nè sò sò thà lè bì rò ai bà mô mê lê khè wà nò mê nè sò sò mô mê lê khè thà bì rò ai bà tò ayè đô thà chò yuè sù tàng rè wà nò ai là tùy à nè khè tò ai tông thà tì bè hè lè. Thế rô ai ai ya, chế độ yao sinh ra vào đó, đi yao chế độ cái đó chế độ lấy anh em lâu sẽ sinh ra thế, phía kia này su tao chiên, chế độ su tao chiên rồi đó, chân đã phải chiên phía kia này chiên một chiên cái này vào đó, chế độ phía kia này chiên một bộ, cái thế, chế độ ta khai chế độ phía kia ba tốt phản sinh ra vào đó, lưu cho nó lưu phía là ba tớ phản xin này lưu phía là lưu cho nó lưu cho nó phía là bọn nó lưu phía là phía bà lưu rồi xìa là lưu nó chả lâu thì nó phía lưu phía là lấy phía lưu xìa mấy thà là phải hụt xuống ồ ok chứ thế đấy sẽ ra mà mấy thà là phải hụt cho nó bà cháu lưu xìa là làm điều bà phía mà lấy ồ ok phải lấy chứ thế này rồi lùi phía ra lùi kể thêm một bọn đó hồi đấy anh là xe xong kêu rõ bọn đó chứ rồi lùi phía ra là xe lạc phía kia lẽ mấy thả ra khơi bộ phía đề chứ rồi chẳng là tù yếu xe này rồi chả lẽ tay chứ rồi đi lên bá chứ rồi mặt hào bộ phía đề chứ rồi lùi lại nè bọn đó chứ rồi khả xe ra phía ngay chứ rồi nè tù mấy thả ra khơi chứ rồi phía đề rồi ông mà có kiến thầm anh ấy từ sư phà rồi rồi ô phản xét đến đó rồi phản xét này rồi đó tôi nói cho ô ông mà thời điểm bố rồi cả bây giờ rồi thời điểm bố rồi
Michael Sittai Bo, Aru Bo Tu, Chiwan Koko Bo, Lucifer Rosso, Aru Tamakai. So Lulani, John Lu, oh, a ya, two quint as I did. Piani and Koro Rine, two Korine, to make her up for one, 3 year check it there. Damn Sara, Pian Pessi or not, Pessi man, a ya, the King Shu of Pian, Pian, and Timia Pido, Jero, Piakin, Jero Tanya, Jero, make her friend and a fit there. ແລະຍັງອັນອະລູຊິລະຜິດແຕ່ຍັງອັນຊິຢູ່ຊິບໍເນາະຄຸນນະທີຄິດຊິກໍແລ້ວມັນສອດຖ້າໄປເນາະສຸດຕອງແດສຸດຍັງເຈົ້າໂຕຍາແດຍັງຄິດແດເຈົ້າອູຄິດຍາເຊາະເຈົ້າຍັງຄິດແດເມດທາລະເຟືອເຟືອເນາະຜິດແດບໍເນາະເຈົ້າຕະຄາລະຊິນະແດອ້ອງາຊັ້ນຕາໂພຕະຄາລະອ້ອງຊາໂພອະລຸຍາໂພອີຊາໂພອະມືໂພບໍເນາະແນຊາພໍໂພງາຊາມືໂພເຈົ້າອີແມ່ນແຊ່ເດເຈົ້າອະລູ ก็ได้แต่ว่าเนาะปัญญาชาวมาซะไอ้หนูမျိုးတို့ယူမဲ့ချက်ရှိတဲ့လေဒါပေမဲ့ဖျားခင်အလိုတော့သူနဲ့အတူမိသားအရောက်ဖွဲ့ဖို့ဖြစ်တယ်ပေါ့เนาะဒါကြောင့်ဒီနေ့ရောက်စီတိုင်းကျွန်တော်မအားမလက်တဲ့ဂျားနေကျွန်တော်ဖျားခင်အချိန်ပေးရပါဖြစ်တယ်ကျွန်တော်အချိန်မျိုးလုပ်ပြီးတော့ပေါ့เนาะကျွန်တော်အချိန်မျိုးပေးရမယ်ဖျားခင်နဲ့အတူမိသားအဖွဲ့ပဲကျန်းစာတက်စုတောင်းမယ်ဖျားခင်နဲ့အတူပါအချိန်
ဖြစ်တယ်ကျွန်တော်ကိုပွေကောင်းပါဖြစ်တယ်ကျွန်တော်ကိုစောင့်ရှောက်ပါဖြစ်တယ်ဆိုတော့ကျွန်တော်ဉာဏ်မှချင်းနေပြီးမယ်ဆိုတော့ကျွန်တော်ဒီကိတိတော်ရှိရဖြစ်တဲ့အကြောင်းပြခင်တဲ့သူမိသားစုကဖြစ်ဖို့ကျွန်တော်ဒီလိုပါဖားပတ်တုံးဖြစ်ပါတယ်ကျွန်တော်ဖျားဖျားကျွန်တော်ခံစင်းရှင်ဖြစ်တယ်ပေါ့နော်ကျွန်တော်တို့ကတခါလေခံစင်းရှင်ခံပါကျွန်တော်ပုံတောင်းတယ်ပေါ့နော်အဖျားဒါပေးပါဒါပေးပါဒါလုပ်ပေးပါအာဆိုတော့ကျွန်တော်လူချင်တိုင်းပုံတောင်းတယ်ကျွန်တော်တခါလေစဉ်းစားကြည့်အောင်ဖျားခင်နေနေရာမှာနေကြည့်ပါတယ်နော်အော်ကျန်နေကျွန်တော်တို့ကိုဖြစ်စီခြင်းနဲ့အများရှိပါတော့သူဖြစ်စီခြင်းနဲ့ရတယ်ရှိမယ်သူလုံးစီခြင်းနဲ့ရတယ်ကျွန်တော်တို့သူခံစင်းတာပေါ့နော်ဥပမာကျွန်တော်စိတ်ရုပ်တေရုပ်တို့ခံတီးတာပေါ့နော်တို့ဟောဟွာတီထွင်ထားတယ်ဆိုရင်အဲ့စိတ်ရုပ်တို့ဘာတက်သုံးခြင်းလဲအမတပြက်စီလဲဖို့လားအဲ့လိုမဆောက်တော့ကျွန်တော်အလုပ်ကူလို့လားအဝတ်ရှောင်းဖို့လားမဆောက်မျိုးမျိုးရှိပါတော့အဲ့လိုဟောခံပြီးလောဖန်ဆက်ရှင်ရတယ်အဲ့လိုမျိုးပဲကျွန်တော်လုပ်စီခြင်းတဲ့အရာတွေရှိမှဖြစ်တယ်။အာဒါပေမဲ့ကျွန်တော်ကအခုကတော့ကျွန်တော်ကျွန်တော်လည်းတောင်းတယ်ပေါ့နော်အခုဒီလိုကျွန်တော်တောင်းတာဖြစ်တယ်။ကျွန်တော်ကတခါလေကမားတယ်ဘို့ပဲဒီအဓိကအဲ့ဒါမဟုတ်ဘူးပေါ့နော်။ကျွန်တော်ကအများနဲ့ဖျားခင်ဆိုတာဒါပြေးပါဒါလုပ်ပြေးပါဆိုတော့ကျွန်တော်တောင်းလည်းရှိတယ်။ဒါပေမဲ့အဓိကဖျားခင်ကျွန်တော်အဓိကလိုချင်တာဟောဖျားခင်ကျွန်တော်တို့ဘာဖြစ်စီခြင်းလဲဆိုတဲ့အရာပေါ့နော်။ကျွန်တော်အဲ့ဒါဒီနားလည်းပဲဆိုရင်အရန်ရေးကြည့်ပေါ့နော်ဖျက်ခင်ရဲ့လိုချင်တာဖြစ်တယ်ကျွန်တော်ဖျက်ခင်ကျွန်တော်ဘာလို့လိုချင်လဲကျွန်တော်ခုနပြောပြတာပေါ့နော်ဖျက်ခင်ဘာလို့လိုချင်လဲဆိုသူနဲ့မိတ်ဆာဖွင့်ပြတယ်သူနဲ့ချင်ဖို့အဲ့ဒါအဓိကဖြစ်တယ်ပေါ့နော်ကျွန်တော်လိုအပ်တာတွေမစုတောင်းခင်မှာအဲ့ဒါကိုကျွန်တော်အများနဲ့လုံးလောက်ရမှာဖြစ်တယ်ပေါ့နော်ဖျက်ခင်နဲ့အများနဲ့မိတ်ဆာတော့ဖွင့်မယ်သူနဲ့ချင်ယူမယ်ဒါဆိုကျဲတဲ့အရာရခင်နိုင်ငံတော်နဲ့ပြောင်းမချင်လို့ရှုစွာဆရာကျွန်တော်နောက်အရာများကိုထည့်ရပေးပြီဆိုတာဒီကိတိတော်ဖြစ်တာပေါ့နော်ရခင်နဲ့တို့အချင်းယူရမှာဖြစ်တယ်ဒါကြောင့်နံပါတ်1မှာတို့ဖျားခင်အလိုတော်ပါတယ်ကျွန်တော်လွယ်တာတွေပဲတို့တောင်းနေရောမလားတို့ကျမ်းမာချင်းတွေတောင်းမလားဖျားခင်မျက်နှာတော်အရင်ရှားမှာဖြစ်တယ်ပေါ့နော်ဒါကြောင့်ရခင်နဲ့သူသွားတော့သူရခင်နဲ့ချီတော့သူမိသားဖဲ့တော့သူဖြစ်ဖို့အရာစီတော့ပါဖြန့်ရှင်းကောင်းပြီပါစေ။အာမင်။နံပါတ်1ရဖြစ်တဲ့နောက်ထပ်နောက်ဆုံးနံပါတ်2နေနဲ့နောက်ဆုံးလေးဖြစ်တဲ့နံပါတ်1လည်းဖြစ်တော့နော်။အမှတခင်ရွှေဘာပုံတက်တည်ပြခဲ့တဲ့ဆိုတော့သူကဘာပြခဲ့လဲဆိုတော့လူများကိုတနာတယ်ပေါ့နော်။တနာတယ်။ကျောင်းတစ်ခါလေးဆိုရင်စိတ်ကောင်းရှိခြင်းဆိုတနာတယ်ပေါ့နော်။ဒါပေမဲ့ခါလေးဆိုညီကိုချင်းပြလေကျွန်တော်အဲ့လိုပုံချင်းစာဆက်ပြီးရှိလို့တနာတော့မဟုတ်ဆိုလဲကိုပဲစားတယ်လို့ပေါ့နော်ဟိုမှာဟိုလည်းမကြွေးချွန်ကိုပဲစားတယ်တော့အဲ့လိုတော့မှကြည်ရတော့မှစားကျွန်တော်အဲ့လိုရှိတယ်ဒါပေမဲ့တခင်ဆိုတာလူတွေကိုတနာတယ်တဲ့မကုခန်းကြီးရှစ်မှာရှိတယ်မကုခန်းကြီးရှစ်အငယ်တိကလေးတော့တော့ကျွန်တော်ဖတ်ချက်တယ်ထောခါစုဝေတော်သူအလုံးများ၍
ซาเสียบ่สิเลยยิสุดีตะแม่ตอโลขอเยดูเหมียวโกนาธนาอีต้องเยปัดลงงานเนี่ยตู่ชิดจักพี่ซาเสียอเลมสิเอลูจังเอาเนาะอดิกะดินะมาเปียเสียลูสู้เวอะหมายบ่เนาะสิเดอะไม่มาเนี่ยกะลีบ่ยีเว่เดเจนน่ะเทมมาซอเอ้าหลูงาถองชิบ่เนาะยกใจเว่เสียซออ่าดูเหมี่ยวจิบรตนาเลยบ่เนาะฮะตรุอ๋ออสังสาตรงเยปัดลงสิบ่เนาะตนาเสียสิเลยตะคาเลยตรุอ๋องางาลุ่ยปิ้วตรุบ่บ่มาตรุบ่ผิดชินน่ะพี่อ๋องาก้าวไห้ปิ้วซอมาบ่เนาะอะหลุเสิดนี่เมียนชิดแต่บ่เนาะอ๋องาอสิมปีปิ้วตรุเหมี่ยวผิดชินน่ะพี่ซอมาตรุอะหลุโลผิดแต่เด้ แต่แม้แต่ยังอะไรไม่รู้ชื่อกูเดี๋ยวยังจะชิ้นๆๆบ้างสมมุติเราเปล่าหรอกเนาะพี่รอบ้านเราเปล่าเลยส่วนยันดูเราชิ้นๆเลยเนาะเดี๋ยวยันดูเราชิ้นๆไปเลยเพราะว่าไม่ส่วนยินดีได้ตัวเปล่าเลยยิ่งกูชิ้นเปล่าเลยเดี๋ยวชิ้นพวกยันแค่เราเนาะมีตาเปล่าพวกยันแค่เราเปล่าเลยแต่แม้ที่ชัวร์ลุงเนี่ยเอาตั้งนานเลยอย่าจะรู้ตัวอย่างเลยที่เราเลยจะรู้โลเชนาเฟเดียที่อาจารย์จะรู้ว่าชิ้นชิ้นชิ้นโบจะรู้คุณยิ่งเข้ามาโบเนี่ยที่อ่ะโลเชนาเฟเดียเขียนชัวร์เป็นเราเราเชื่อเลยส่วนใหญ่ย้อมมาคันจิงาเนี่ยเชื่อมาสิเดียรู้ก็เข้าใจมาเลยย้อมมาคันจิงาเนี่ยเชื่อมาส่วนใหญ่รู้ งานรูปนี้พี่ชิสุเป็นครูดอดีงานรูปตัวเจ้าตีแข่งเราดีพี่เลยจะรู้ปูจูโซเมตตาบ่เนาะจะรู้เชื่อรู้ตะเคียนชัวตู่แผ่นเส้นเนี่ยอย่างพี่เด้แผ่นเส้นเนี่ยแค่เขียนแผ่นเส้นเนี่ยอย่างพี่เด้ห้าเราว่าตู่เชื่อรู้ว่าเนาะบ้านนี้เราตาเราพี่ชิสุจะรู้ตัวเจ้าตัวเจ้าตีตีเราแข่งเลยบ่เนาะแล้วพี่เราเชื่อเดาพี่ยังบ่เนาะจะรู้ตัวเชื่อมาเชื่อโอ้อะไรเราต้องเชื่อนะสมอง อันนี้อย่างอารมณ์แค่เนี้ยชิ้นชิ้นเมตตาอารมณ์จีมาเลยบ่เนาะจะเอาไอ้เราตัวใหญ่ต่อเต่าเรามาปีมาชิ้นเลยบ่เนาะจะเอาอ่ะแต่ปีเราเราชิ้นไหนเราบ่เนาะจะเอาชิ้นชิ้นเมตตาพิจารณาเพื่อจะเอาชิ้นบ่เนาะอย่างเงี้ยเราชิ้นอะไรเด้อย่างเงี้ยจะเอาลูกป้องยังจะชิ้นอะไรลูกชิ้นอะไรบ่เนาะตัวเอเซ กูทำบุญแค่เนี้ยจะรู้ท่าอะไรเด้อรู้ป้องจะรู้ยกลีบวิ่งง่ายมาเพื่อเด้จะรู้เชี่ยเนี่ยมาปงเต็มที่เพียงเนี่ยคุณน่ะพี่รู้ปงเต็มเพียงเนี่ยพี่แค่เนี้ยยกลีบมาจ้าเนี่ยรู้แค่เด็กชิ้นที่เก่ามาจ้าเนี่ยรู้จะเอาเปลี่ยวยังเนี่ยแค่เนี้ยไอ้ตัวรู้เชี่ยเพื่อเด้รู้เชี่ยมาบ่เนาะอ่าขนาดแค่เนี้ยรู้เชี่ยเพื่อเด้แค่เนี้ยสี่ทำบุญจะรู้ท่าอะไรเพื่อเด้บ่เนาะ อ่าเราจะเอาอะไรพี่สมบูรณ์จะรู้ลูกสาวมาพี่เด้แค่สุราจะรู้เพียวเสร็จเนี่ยน่าสงวนเนาะน่าสงวนนี่เนี่ยจะรู้อ่าพี่เพียงจะคู่กันเนาะนะอ่าพี่แม่จะพี่เด็กเนาะอ่าเนี่ยสงวนเช่นเนี่ยบาลเลสโรตะคาอ่าเดียร์เนี่ยเอาเลยเนาะนั่นหูอ่ะขี้ตัวเลยขี้ตัวไม่รู้ ตัวเลยเจ้าก็มาเลยสิเลยอ่ะมาชุบที่เนี่ยเล่นๆเลยสิเลยไอ้เช่นมาตัวขี้ตัวอ่ะรูปที่ว่าเนาะมันลงกาสิเนี่ยว่าเนาะคู่จะรู้สิสิเลยเนี่ยอ่าไว้เดี๋ยวสาดูรูปที่เนี่ยรูปยังไงกันเนี่ยไอ้มาตัวเลยกาสิมาตัวอะไรอ่ะขี้ตัวเลยไอ้เช่นมาอ่ะมีตัวมีอ่ะโอ้ดีเนี่ยเลี้ยงชุบเคล้าเลยว่าเนาะชุบเคล้าเลยนะแต่ก็ยังเช่นเลยใช่ไหมเปล่าเลยว่าเนาะเปล่าเลยข่าวว่า ตัวตาเนี่ยเยอะเลยวะเนาะเยอะไปดีรอไอ้หนามาดูเลนเมียหนามเส้นด้วยเส้นด้วยตับปุ๋ยเนี่ยตับปุ๋ยเนี่ยมีรอพิชโนดูตาเก้าวะเนาะได้ได้เลยวะเนาะได้เนี่ยคำว่าเชื่อว่าพอพิชโนสุดรอการสู้ชีวิตคู่ตัวยาวะเนาะไอ้มาตองบอกว่าเนี่ยสุดรอเจ้าตัวอยู่วะเนาะได้ลาบีรอ ก้าเนี่ยหนูเป็นคนตีด้วยคนตีด้วยไอ้สมมติรู้ยี่สิบสี่มาเป็นที่ด้วยวะเนาะไอ้ยา
ฮ่าสัวอะตุอะมาเลยสุดตัวเลยแล้วแค่รอบ่เนาะแล้วแค่รอบ่ตุยเนี่ยคือบ่ยอดจ้าบ่เปล่าเลยสรอกอ๋อเสียเก่งจริงๆเนี่ยอ๋อจรุตะเกลุดับอ่ะอยู่เต็มยาบ่เนาะดับบ่ใหญ่เลยสัวก้าบ่มาซีมุสวยไอ้มาจုံยาเลยบ่เนาะดีอย่าจုံยาเลยสัวอ่ะเปล่าเลยบ่เนาะอ๋อตุอะมิวตาอะหลุอิ่มเปล่าอ่ะแค่เก่งจริงๆเต็มไล่ล่ะ มอสุจรุก็ได้ตะไคร้ซีก็มั้ยสงอ่ะชื่อว่าเจ้าหนูนี่เล่นล่ะพี่รอจรุจรุเล่นตีไปบ่เนาะอ่ะมาดูเล่นอ้ายตีไว้อะหลุเปล่าเลยบ่เนาะได้แม้อ่ะมาทุซั่นน่ะดาจรุเล่นอะหลุเปล่ามาเลยเนาะอ้าเปลี่ยนเก่งชื่อเต็มเลยเออกวยตาเล่าสงอ่ะได้แม้ตัวเมียตะเมียบ่เปล่าเลยสรอกยังทุซั่นบ่ก้าวน่ะฮะบาบาลุชื่อเต็มน่ะแหละโมบูเด้ มาเนี่ยวีเด้ตะเกลุเด้อะงารู้จ้องผิดตาเด้อะงารู้ตีตางารู้จ้องผิดตาเด้ตะเกลุงารู้ดาเด้กากากะนี่มาซิ้นบ่เนาะตุ๊ตุ๊ยอกจ้าเลยน้ําเลยนะเอ้บักลุงารู้จ้องผิดตาเด้อะตรุอะงารู้มาไล่ตัวจิ๊ดรอเชื้อมาเด้อะกูมาอ้าจ้องมาตีตานี้เด้มารู้เด้ตาบ่กะนี่ซิ้นลงมาตีตานี้เด้บ่ฮู้เด้ตะเกลุงารู้กาบ่มานี่มาซิ้นมุสวยงารู้นะมินิท 3 มินิท้วยงารู้ลุกอ่าอ่าอฉิ่มบ่กုံแม้เด้ตะคาเด้ไอ้จ้องไล่ตากะนี่ลุดรอไปบ่เนาะจรุจรุเปียฉันน้าเด้เนาะไอ้ ตะเกลุกะสปอร์เซ็นไล่ดาตะมินิตนะมินิจ่าว่าได้ไอ้เฉยว่าไอ้โหอะคุณน่ะจောက်ตรงแอคซิเดนท์ขึ้นดาจောက်ตรงนี้ไล่ดาเนี่ยกวดติตู้รอดได้ขึ้นดาเนาะだแม้ไอ้อะเมียวตะมีเอเยอะตุยอ่ะจ่อตะเกลุงารู้มาเซ็นมุสวยไอ้ตะมินิเนี่ยนะมินิซ่าว่างารู้กาอินตอรอดแม้จောက်ตรงอ่ะไอ้เฉยมาไล่มั้ยสมมาถีบูสมมาเนาะอะหลุเปล่าเลยบ่เนาะอะสู้ตู้อะเมียวตาเนี่ยอ๋อหุบดาแม้เด้งารู้ดาตะเกลุงไอ้ถ้าบ่ไม่
ကျွန်တော်ဒီနေ့မှာကျွန်တော်ဘာပြောရှင်လဲကျွန်တော်ခုနပြောလိုပဲကျွန်တော်အားငါတို့လွတ်ရင်ပြီးတော့အားငါကံကောင်းလိုက်တာဆိုတော့ကျွန်တော်ပြောတတ်ပါတော့ဒါပေမဲ့ကျွန်တော်အဲ့လိုမျိုးမဟုတ်ပါနဲ့ကျွန်တော်အချင်းချင်းတော့အယောက်စီတိုင်းရန်သူတော်မှချစ်ပိုင်တော်ဘုရားရှင်ကတော့အချင်းချင်းချစ်ကြပါဆိုတော့ကျွန်တော်ဘုရားရှင်ကပြောတယ်ဘုရားရှင်ရဲ့ပုံသက်တွေပေါ့နော်ခရစ်တော်ပုံသက်တွေလူတွေကိုတနာတယ်ဘုရားဆုတောင်းတယ်ဘုရားရှင်လည်းမိတ်သာယူတယ်တကယ်ရှော့နောက်ဆုံးမှတော့ဟာဆုတောင်းလဲဆိုတော့ဩကိုတော်ဒီခွန်းနဲ့လွတ်နိုင်လွတ်စေပါတို့တော့လည်းဖြန့်ခဲ့လို့တော့တိုင်းဖြစ်ပါစေဆိုပါကျွန်တော်လူချင်းတဲ့အရာမှာဖြစ်ရင်တော့ဘုရားနောက်ဆုံးအော်ဖြန့်ခဲ့လူချင်းတဲ့အတိုင်းဖြစ်ပါစေဆိုပါဆုတောင်းလိုက်ရဖြစ်တဲ့ဒီအရာခရစ်တော်ရဲ့ပုံသက်တွေဖြစ်တဲ့ဒီနေ့မှာဒီအရာနဲ့ဝေပူနာချင်တာဖြစ်တဲ့ရက်ဆက်ဖို့ဖြန့်ခဲ့ကောင်းကြည့်ပါစေအာမင်ဒီတော့ကျွန်တော်ဒီနေ့ပေါ့နော်စကားလေးလေးနဲ့ပြောပါမယ်။ဒီနားမှာကျွန်တော်ဖျက်ခင်ကျူတော်ကြောင့်ဒီမှာဖျက်ခင်ဒီနေရာကိုပို့ဆောင်တယ်။ကျွန်တော်ကြံစီလူတွေကြံစီရဲ့ကိုဒီမှာပို့ဆောင်လာဖြစ်တဲ့2019ပေါ့နော်20လောက်ကနေလည်းဒီမှာပါဝင်ဖြစ်တဲ့ပြီးရင်ဒီနားမှာပေါ့နော်ဆရာသားတို့ဘာသာရေးကျွန်တော်လည်းအများကြီးကျွန်တော်ထုံတင်တယ်ဒီနားမှာအများကြီးကျွန်တော်ရဲ့နှုတ်ကပတ်တော်ခံယူရကျွန်တော်ဝိညာဉ်ကြီးပြင်းရဖြစ်တယ်ပေါ့နော်ဒါကျွန်တော်ရဲ့သင်တဲ့အကြောင်းလေးဖြစ်တယ်ဒီမှာရှင်းတဲ့တင်းသူတင်းသားများရှင်းတဲ့မိတ်ဆွေပေါင်းတဲ့ကျွန်တော်ယဉ်ကျေးတာကျွန်တော်လက်တွေ့ဖျက်ရတာဖျက်ခဲ့ဘိုးမျက်နှာသာရှာရတဲ့ခွဲခန္ဓာအုပ်ချင်းမွေးတဲ့ခွဲရတဲ့အတွက်ဖျက်ခင်ပေါ်လဲကြည့်တဲ့ဒီအတင်းသူတင်းသားများအယောက်စီတိုင်းပေါ်လဲကြည့်တင်ပါတယ်လို့ကျွန်တော်တို့ဘောရောကျွန်တော်တို့ရဲ့ကောင်းတဲ့အရာလည်းများရှိမယ်ကျွန်တော်အတုမီယူစာလည်းများရှိမယ်ဒါနဲ့အဲ့ဒီခဲကနေကျွန်တော်တစ်ခုနှစ်ခုတော့နော်ကောင်းတဲ့အရာလေးတွေအတုယူစာရှိတယ်ကျွန်တော်အားလေးကိုပဲအတုယူပေးပါလို့အားလေးပဲမှတ်သားပေးပါဘောနော်ကျွန်တော်အားလုံးလည်းတတိယပဲကျွန်တော်စွတ်တောင်းခြင်းနဲ့အတူတူကျွန်တော်ဆက်ဆက်သွားမယ်ဘောနော်ဒါတချို့တန်ကျွန်တော်တိုင်းပြည်ကြီးလည်းပြန်လည်ပြီးတော့ကျမ်းမာလာမှာဖြစ်တဲ့အချိန်တက်ကျွန်တော်ပြောပြရှင်ရှင်လေးပေါ့နော်ကျွန်တော်အားပါရရက်ခင်တဲ့တူတူတစ်ခန်းပြန်လည်ပြီးတော့တူတူဘွားချမချမတယ်လို့အားလုံးကိုရမ်းချစ်ပါတယ်လို့ရန်ဆရာမဖန်ဆင်းပါပြီးပါစေ